အားလုံးပဲမင်္ဂလာပါ။ကျွန်မကတော့ Skyline Data G ကလေးမြို့မှာဖွင့်လှစ်ထားတဲ့ Sensor Training Center ရဲ့ Founder and Principal ဖြစ်ပါတယ်။ကျွန်မကဒေါ်စောငိပါ။ယခုဗီဒီယိုလေးမှာမျှဝေပေးမှာကတော့ Coding for All Students ရဲ့ Day 7 Program ပဲဖြစ်ပါတယ်။ဆိုတော့ဒီ Day 7အတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့ Scratch Desktop Software လေးကိုအရင်ဖွင့်လိုက်ကြရအောင်ပါ။ဒီတဲတို့က Scratch Desktop Software လေးကိုအရင်ဖွင့်လိုက်ပြီးပြီဆိုတော့ဒီ Day 7အနေနဲ့ဘယ်အပိုင်းကိုမျှဝေပေးမှလဲဆိုတာကဒီချက်ဒီမှာ results ကိုအရင်ပြပါမယ်ဆိုဒီမှာ screen အပြင်ကြည့်လိုက်ပြီးပြီးရင်ဒီချက်ကဒီမှာ control လုပ်ထားတာက events က click နဲ့ချိန်ပါလို့ပြောတဲ့အတွက်ဒီမှာ click နဲ့ချိန်ပါမယ်တိုးသွားတယ်ရှားရှည်သွားတယ်ဆိုရဲ့ခြေလေးတည်တိုးတယ်ဆန့်တယ်ပြီးရင်မျက်လုံးလေးတွေကအစာမျက်လုံးလေးတွေတုပ်တယ်ပြီးတော့မှဒီသူ့ရဲ့ဒီအနာပေါ်ရောက်ပြောင်းတယ်ဒီလောက်ကြီးတိုးတယ်ရှည်တယ်တုပ်တယ်ဆိုတော့ဒီလိုမျိုးပြောင်းလဲမှုတွေရဲ့ညီတူညီမျှလောက်ရှားမှုတွေရဲ့စသဖြင့်လည်းပြီးတော့ပြောင်းလဲတာကို project နဲ့ညောင်းစားမှုဖြစ်ပါတယ်မှ stop လုပ်လိုက်ပြီဆိုရင်ဒီကျေတို့စမယ် file name ကနေ new နဲ့အသက်ခေါ်ပေးပါမယ် file name ကနေ new ဆိုတော့ထုံးစံအတိုင်းဒီ surprise အကောင်လေးကို hide လုပ်ထားပေးပါမယ် surprise အကောင်လေးကို hide လုပ်ထားမယ်ပြီးရင် surprise အသက်ခေါ်ပါမယ်ဆိုရင်တော့ကိုတိုင်းဖန်တီးတဲ့အခါကျရင်ကြိုက်တဲ့ surprise အကောင်ကိုဖန်တီးလို့ရပါတယ်ဒီမှာတစ်ချက်သတိထားကြည့်ပါဥပမာဒီဇက်ကောင်လေးကို mouse ကိုတင်လိုက်တဲ့အခါမှာသူ့မှာ costume လို့ခေါ်တဲ့ပြောင်းလဲမှုတွေပါတာတွေ့ရတယ်လှုပ်ရှားနေတယ်ဥမာဒီ amon ဆိုတာသူလှုပ်ရှားမှုမပါဘူးဒါလှုပ်ရှားမှုပါတယ်ပြောချင်တာကတချို့ဒီ surprise တွေကဒီ costume တွေပါပါတယ်တချို့ကတော့ဘာမှမပါပါဘူးအဲ့ဒါလေးကိုသိစေချင်ပါတယ်ဒီမှာဆိုရင် color လေးချိန်သွားတယ်ဆိုတော့ဒီမှာ anime နဲ့ပတ်သက်ပြီးသွားမယ်အနိမ့်မှလည်းအတူတူပဲဒီမှာလှုပ်ရှားမှုတွေပါတာများတယ်ဆိုတော့လှုပ်ရှားမှုမပါတဲ့အရာတစ်ချက်ကြည့်ရအောင်ဆိုရင်ဒီမှာကဒီ dragon fly မပါဘူးဒီမှာမပါဘူးဒီချက်ဒီမှာ frog ကိုရွေးလိုက်ပါမယ်ကိုရွေးချယ်တဲ့အခါကျရင်ဒီလိုမျိုးလှုပ်ရှားမှုမပါတဲ့ costume တွေကိုရွေးပါအဲ့ဒါဆိုတော့ကိုယ်စိတ်တိုင်းကြပြန်ပြီးတော့ပြန်ပြင်လို့ရတယ်ဆိုတော့ဒီချက်ဒီမှာ frog ကိုရွေးလိုက်ပြီ floor ရဲ့ size ကဒီမှာ100ပေါ့เนาะဒီချက် size ကိုနည်းနည်းကြီးလိုက်မယ်နည်းနည်းလေးကြီးမယ်ပေါ့150မူလား size က100ပါပြီးရင်ဒီကိုလိုချင်တဲ့နေရာလေးကိုဒီဖားလေးကိုရွှေ့လိုက်မယ်ဒါနံပါတ်1ရွှေ့ပြီးတဲ့အခါကျရင် size ကဘယ်နှထားချင်လဲပေါ့เนาะထားချင်တဲ့နေရာကိုရွှေ့လို့ရပါတယ်အဓိကဘာလဲဆို size လေးကသေးနေတယ်လို့ထင်တဲ့အတွက်ဒီ size လေးကို150အထိမြင့်လိုက်ပြီးပြီးရင်သူ့ရဲ့ costume ကိုရချင်တယ်ဆိုရင်ဒီမှာ costume tab ကိုသွားလိုက်ပါcostume တဲ့မှာမူလ original ပါတာကဒီ costume မှာမူလ original ပါတာကဒီမှာတစ်မျိုးတည်းတွေ့ရပါလိမ့်မယ်ဒါကြောင့်မို့ဒီနေ့အတွက်အထူးသင်ချင်တာကမျှဝေပေးချင်တာကဒီလိုမျိုး costume တွေမပါခဲ့ဘူးဆိုရင်ကိုယ့်ရဲ့စိတ်တိုင်းကြာ costume တွေကိုထပ်ပြီးတော့မှဖန်တီးလို့ရတယ်ဒါလေးကိုအဓိကမျှဝေပေးချင်တာဖြစ်ပါတယ်ဒါဆိုရင် costume တွေဖန်တီးကြမယ်ဆိုတော့ဒီ costume ဖန်တီးချင်တယ်ဆိုရင်ဒီ frog လေးပေါ်မှာ right click နှိပ်လိုက်မယ်ပြီးရင် duplicate ပေါ့ဆိုတော့ဘာထူးခြားလဲ frog ဒီမှာနာမည်က frog 2ဆိုတော့နာမည်တော့ပြောင်းသွားပြီဒါပေမဲ့သူ့ရဲ့ဒီသွန်မြင်လက္ခဏာပုံမှန်တန်ကအထူးတူပဲဆိုတော့မတူအောင်ပြောင်းမယ်ဆိုတော့ frog ကိုမူလတိုင်းထားမယ် frog 2ကိုကိုကြိုက်တယ်လို့ change ရမယ်ဆိုတော့တဲ့ဘာကို change လဲဆိုထင်ရှားဆုံးအရာချက်ချင်းစီကြည့်သွားပေးပါပြီးမှကိုယ့်ရဲ့စိတ်တိုင်းကြလုပ်လို့ရပါပြီဆိုတော့ဒီမှာသူ့ရဲ့ဖားရဲ့ရှားပေါ့နော်ဒီမှာတစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်ဒီမှာမြားနှစ်ခွားလေးရှိနေမှာအပြာရောင်လေးမှာမြားနှစ်ခွားလေးအဖြူရောင်လေးဖြစ်နေတယ်။ mouse ကိုနှိပ်ပြီးတော့ကိုတူချင်းနဲ့တူလို့ရတယ်။ရှည်ချင်းနဲ့ရှည်လို့ရတယ်။ဒါကဖားရဲ့ရှာနဲ့ပတ်သက်ပြီးတော့ပြောတာပါ။ဆိုတော့ကိုလိုချင်းနဲ့အတိုင်းအတာလေးတစ်ခုထားလိုက်ပြီးဒီမှာရွှေ့ချင်းနဲ့ဆိုရင်ဒါလေးကအပိုင်းအစာလေးဆက်ထားတာဖြစ်ပါတယ်။ဆိုတော့ဒီအပိုင်းအစာလေးကိုတူတဲ့နေရာလေးကိုရွှေ့လိုက်မယ်။ဒါကတူတယ်ပေါ့။နည်းနည်းလေးရှည်ချင်းနဲ့ရှည်လို့ရပါတယ်။ဒါတစ်ချက်တကယ်လို့ဒီသူ့ရဲ့အရောင်နဲ့ပတ်သက်ပြီးချိန်ကျင်နေဆိုဒီမှာ face ဆိုတဲ့ဟာရှိပါတယ်ဆိုတော့ဒီမှာ face မှာတစ်ချက်နှိပ်မယ်နှိပ်ပြီးပြီဆိုရင်ကိုယ်စိတ်တိုင်းကြအရောင်ပြောင်းလို့ရပါပြီဒီမှာအရောင်ပြောင်းမယ်ပေါ့
ဒီတိုင်းပဲဒါကအစိုးရဒီမှာဖားရရှာလေးအရောင်လည်းပြောင်းသွားပြီတိုးလည်းတိုးသွားပြီဆော့မြင်သူ့ရဲ့မျက်လုံးသွားကြအောင်မျက်လုံးမှာဒီမှာတခြားကြည့်ပေးပါမြားလေးအပြာရောင်နှစ်ခွားဖြစ်နေမယ်ဒီအောက်ခြေလေးမှာအဲမောက်စ်ကိုတင်လိုက်တဲ့အခါမှာဒီမှာလက်ပုံစံလေးဖြစ်နေနေမယ်အဲ့မှာအထက်ထက်ရှိတဲ့မျက်စံအနှစ်လေးကိုတခြားကြည့်ပါမောက်စ်ကိုနှိပ်ပြီးတော့မှဒီရဲ့မျက်စံလေးကိုလိုတလိုရွှေ့လို့ရပါတယ်အခုလက်ရှိဖြစ်နေတဲ့အနေအထားကဖားလေးကသူ့ရဲ့ရှာလေးကိုကြည့်နေတဲ့ပုံစံမျိုးလေးမျက်စံကဒီပုံစံလေးဖြစ်နေတာတွေ့ရလိမ့်မယ်ဆိုတော့ဒီချက်ကသူ့ရဲ့စန့်ကျင်ဘက်လုံးမယ်ဆိုโอเคဒီဘက်ကိုအဲ sorry control z ပြန်နှိပ်လိုက်ပါဒီမှာကမျက်စံလေးကိုဒီဘက်ထားလိုက်ပြီးဒီတိုင်းပဲသူ့ရဲ့လိုက်ရောညှိထွေမှုရှိအောင်ညာဘက်မှာရှိတဲ့ဒီမျှလေးမျက်စံလေးကိုလည်းဒီလိုလေးရွှေ့လိုက်ပါပြီတကယ်လို့ဒီဘက်ကညာဘက်မျက်လုံးလေးကကိုကသေးနေတယ်လို့ယူဆရင်ဒီအဘေးမှာအပြာဒီမှာလေးမြားနှစ်ခွလေးရှိတယ်မျက်လုံးလေးကတော့ပြူးလို့ရတယ်လို့ပြောချင်တာပါကိုလိုချင်တယ်လို့ပြင်လို့ရတယ်ဆိုရင်ဒါလေးကမျက်စံလေးကိုရွှေ့ချင်တယ်ဆိုရင်အောက်ကမြားလေးနဲ့ကိုလိုချင်တယ်လို့ရွှေ့ပေးပါပေါ့ပြီးတော့မှသူ့ရဲ့ဒီမျက်လုံးမျက်အိမ်ကိုကြီးချင်တယ်ချဲ့ချင်တယ်ဆိုရင်တော့ဒီလိုပုံစံနဲ့ပြင်လို့ရပါတယ်ဒီမှာမြားနှစ်ခွလေးရှိပါတယ်နောက်တစ်ချက်ကသူ့ရဲ့အယောင်လေးကိုပြောင်းကြအောင်ဆိုရင်ဒီမှာတစ်ချက်နှိပ်အယောင်ပြောင်းကျင်တယ်ဆိုရင်တော့ face ပေါ့ face မှာကိုကြိုက်တဲ့အယောင်ကိုပြောင်းလို့ရပါပြီဆိုတော့ပထမတစ်ချက်အယောင်ပြောင်းကြည့်မယ်ပေါ့ဆိုရင်လိုက်ပြီးတော့မှသူ့ရဲ့တစ်ခုလုံးကိုအယောင်ပြောင်းကြည့်ကြမယ်ဆိုရင်သူ့ရဲ့ဒပိုင်းစီကိုအယောင်ပြောင်းလိုက်ပြီအဲ့လိုယောင်ပြောင်းတဲ့အခါကျရင်သူကဒီဖားမန်းလည်းမသိတာကိုသူ့ရဲ့ဒီပေါ့နော်အပြင်အလိုင်းအောက်လိုင်းပေါ့ဒီအနားသားကိုပြင်ကျင်တယ်ဆိုရင်ဒီပုံမှာပဲတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ဒီထားကြည့်ပါအဲ့လိုမျိုးပေါ့နော်ဒီလိုနှိပ်လိုက်တဲ့အခါမှာတဲ့ဒီမှာအောက်လိုင်းစွာရှိပါတယ်အဲ့ဒီအောက်လိုင်းကိုပြင်တဲ့အခါမှာဒီဆက်လက်ဆိုတဲ့ဒီမြားလေးဟာရွေးချယ်ပြီးသားဖြစ်ရမယ်တခါကြရင်အောက်လိုင်းသုံးလို့မရဘူးလို့ပြောကြတယ်တကယ်တမ်းကပုံမှာတစ်ချက်နှိပ်လိုက်နှိပ်ပြီးအောက်လိုင်းလောလောဆယ်အောက်လိုင်းမှာဒီမှာ cross ပြထားတယ်အောက်လိုင်းမသုံးဘူးလို့ပဲရအခုသုံးမယ်ဆိုတိတာထေရှားအောင်ဒီမှာကဒီခြေကဒီအမဲရောင်လေးကွက်လိုက်မယ်ပေါ့ဆိုရင်အရောင်လေးကိုအမဲရောင်လေးကွက်လိုက်တယ်ဆိုရင်ဒီလိုလေးဖြစ်သွားပါလိမ့်မယ်ဆိုတော့သူ့ရဲ့စိတ်ပိုင်းတွေအားလုံးကိုအောက်လိုင်းလေးတွေလိုက်ထည့်လိုက်ပါဒါမှပို့ပြီးတော့မှဒီထင်ရှားပါလိမ့်မယ်အောက်လိုင်းလေးကိုနှိပ်မယ်ဒါလေးကိုနှိပ်လိုက်ပါမယ်ဒီမှာကာလာလည်းရွေးလို့ရပါတယ်ကာလာအနုအင်းရဲ့ရှိပါတယ်ဒီတိုင်းပဲသူ့ရဲ့ရှာလေးကိုလည်းအောက်လိုင်းထည့်ကြည့်ကြအောင်ကဲဆိုတော့ဒီခြေတော့ကဒါပထမပုံဒါပထမ costume ဒါကဒုတိယ costume အယောင်လဲချင်းတယ်မျက်စံလဲပြောင်းတယ်ရှာလဲတိုးတယ် okay နေုံဒီဟာလေးကိုအဲတိတာထင်ရှားအောင်လို့ဒီခြေအယောင်လေးချင်းလိုက်ပြီ okay ဆိုရင်ဒီတစ်ခုဘာလုံးမလဲလို့ပြောရင်ဒီခြေကဒီနာလေးနဲ့ပတ်သက်ပြီးအရှိဘက်ကိုဆွဲထုတ်ချင်တာဖြစ်တဲ့အတွက်ဒီမှာကြည့်ပါသူ့ရဲ့ direction ကို change နေတယ်ဆိုတော့ပြောပြီးသားဒီလို change နေဒီကျေတော့ကဒီမှာဒီ direction ကိုမ change ဘူးဒီခြေောက်လေးကို sorry ဒါလေးလက်ချက်လှည့်လိုက်ပါမယ်ရှေ့ကိုဆွဲဆန့်ခြင်းနေဆိုရင်မြားနှစ်ခွာလေးထားမယ်မြားနှစ်ခွာလေးနဲ့အောက်ဘက်ကိုမူလားထဲဆွဲဆန့်လိုက်တဲ့ပုံစံလေးလုပ်ချင်လို့ပါဟောဟုတ်ပြီဆိုရင်ဒါလေးကတော့နည်းနည်းလေးတိုးတွေတိုးပေးလိုက်မယ်ပေါ့နော်နည်းနည်းလေးဆိုရင်ဒီမှာတစ်ချက်ပြန်ကြည့်မယ်ဒါကတော့မူလပထမပုံဆိုတော့ဒီမှာသူ့ရဲ့လက်လေးတွေကအแทဘက်ကိုနေပေးတယ်ပေါ့ဒါကတော့ဒုတိယပုံနောက်တစ်ခုထပ်ပြောင်းမယ်ဖြစ်တဲ့အတွက်ဒီ floor 2မှာ right click နှိပ်ပြီးတော့ duplicate သွားမယ် duplicate သွားတဲ့အခါကျရင်တော်နေတော့ကတိုးတယ်ဆိုတော့ဒီတစ်ခါရှင်းမယ်ပေါ့ဒီတစ်ခါရှင်းမယ်အယောင်ပြောင်းကြမယ်ပေါ့အယောင်လည်းပြောင်းပြီပြီးရင်သူ့ရဲ့ဒီ body နောက်အယောင်ပြောင်းချမယ်ဘယ်အယောင်လေးသုံးမလဲကိုကြိုက်တဲ့အယောင်သုံးလို့ရပါတယ်အဲ့တော့ဒီမှာဒီချက်အစိမ်းလေးရွေးလိုက်ပြီ
အဓိကတော့ကိုယ်စိတ်တိုင်းကြားအရာကို၃ပါးမတူအောင်၃ပါးပေါ့ဆိုရင်အဲ့လိုသုံးပြီးတဲ့အခါမှာဒီချေအဓိကကအခုဘာလုပ်မှလဲဆိုရင်အဲ့ okay ဒီမှာလည်းမျက်စံလေးတွေကိုပြန်လှည့်လို့ရသေးတယ်ဒီခါကြားရင်အပေါ်ဘက်ကိုပင်ကြည့်အဲ sorry အပေါ်ဘက်ကိုပင်ကြည့်တဲ့ပုံစံမျိုးဖြစ်အောင်ဖန်တီးလို့လည်းရပါတယ်အဲ့ဆိုတော့ဒီလိုလေးပို့လိုက်မယ်ပြီးရင်ဒီရကသူ့ရဲ့တော်နေတော့ဆွဲဆန့်ထားတယ်ဒီလေးလေးကိုတိုးပေးလိုက်မယ်ပြောချင်တာအကုန်လုံးကိုတိုးလိုက်မယ်ဒါလေးကိုလည်းတစ်ချက်တိုးပေးမယ်အကုန်လုံးတစ်ချက်တိုးပေးလိုက်မယ်ဒါလေးတွေကဒီမှာကြည့်ပါတပိုင်းစီပါကိုလိုချင်တယ်လို့ရွှေ့လို့ရပါတယ်ရွှေ့ချင်တယ်ဆိုရင်ဒါလေးကိုလည်းရွှေ့ချင်တယ်ဆိုရင်ဒီမှာရွှေ့လို့ရပါတယ်ဆိုတော့တစ်ချက်ပြန်ကြည့်မယ် Number 1ဒါကနံပါတ်2ရှာတုံးမဲ့လက်ဒီပါလေးရှည်လာတယ်။ဒါကြတော့အကုန်လုံးတူသွားတယ်ရှာရှည်သွားတယ်ပေါ့နော်။ဆိုတော့၃ခုမြောက်အဓိကတော့မတူအောင်ဖန်တီးတာပါ။နောက်တစ်ခုနံပါတ်4 duplicate ထပ်ပွားမယ်။ဟုတ်ပြီဒီတစ်ခါကျရင်ဒီချက်နံပါတ်1တူလိုက်ပြီ။တူလဲတူမယ်တိတာထင်ရှားအောင်ဒီချက်အယောင်လေးပါပြောင်းလိုက်အောင်မယ်။ဆိုတော့အယောင်လေးပြောင်းလိုက်ပါပြီ။ပြီးရင်သူရဲ့ဒီမှာကညာဘက်ကိုဆွဲဆန်းလိုက်တယ်လို့မျိုးဒီကြားဒီမှာဒါကြီးကိုညာဘက်ကိုဆွဲဆန့်ခြင်းတာဖြစ်ပါတယ်ကြံတာတော့တိတ်ပြီးတော့မဆန်ဘူးဒါလေးကမယောင်နည်းနည်းလေးလေးရှည်လိုက်မှဒါပဲအဓိကလုပ်ချင်တာဒီနှစ်ခုကိုဆွဲဆန့်ခြင်းတဲ့ပုံစံပါပြီးတော့မှဒီကာလာလေးကိုလည်းချိန်လိုက်ကြရအောင်ဆိုတော့ကာလာလေးကိုချိန်ကြမယ်ပေါ့ဆိုရင်ကာလာလေးတွေကိုချိန်လို့ရပါပြီဒါကတော့ကိုကြိုက်တဲ့အရာကိုချိန်တာဖြစ်ပါတယ်ဖားစိန်ကနေဖားနေဖြစ်သွားပြီပေါ့နော် sorry ပါအဲဟုတ်ပြီသူနဲ့အရာဆက်ဆက်မှုရှိအောင်ဒီချက်သူ့အဝါလေးထည့်လိုက်မယ်ကဲဟုတ်ပြီဒါလေးကတစ်မျိုးဆိုရင်အဓိကသူကညာဘက်ခြေောက်လေးကိုဆွဲဆန်းလိုက်တဲ့ပုံစံမျိုးလေးဖြစ်ချင်လို့ပါဆိုတော့နောက်တစ်ခု duplicate ထပ်လုပ်မယ်ဒီ duplicate မှာလည်းအတူတူပဲဒီခါကျရင်ဒီချက်ရှည်လိုက်ပြီအဲ့မှာဒီတိုင်းမှာကြည့်သူကတကယ်လို့ပေါ့နော်အပေါ်ကိုထောင်တဲ့ပုံစံလေးဆိုသူတို့လှည့်လို့ရပါတယ်သူရဲ့ direction ကဥပမာဒီလိုလေးပေါ့အပေါ်လည်းပင့်လို့ရပါတယ်လို့ပြောချင်တာပါပြီးရင်ဒီခြေထောက်လေးကိုကြတော့မူလပဂရီတိုင်းလေးပဲပုံမှန်တိုင်းပဲထားလိုက်ပါမယ်ဒါကပုံမှန်တိုင်းထားလိုက်ပြီအဓိကကဒီခါကျရင်ညာဘက်ခြေထောက်ကိုဆွဲဆန်းတဲ့ပုံစံမျိုးလေးဖန်တီးချင်တာဖြစ်ပါတယ်။ဒါကြောင့်မို့သူ့ကိုလည်းနည်းနည်းရောင်ရောင်လေးခြေထောက်လေးကိုကြီးလိုက်ပါတယ်ပေါ့။ဒါလေးကအဓိကညာဘက်ခြေထောက်ပေါ့ဒီညာဘက်ခြေထောက်နှစ်ခုအဓိကဖန်တီးချင်တာဖြစ်ပါတယ်။ဆိုရင်ဒါလေးကိုနည်းနည်းလေးရွှေ့လိုက်အောင်မယ်။ပြီးရင်လုံးစံတိုင်းကာလာဒီမတူအောင်ချိန်ကြအောင်ပြောင်းလဲမှုကိုထင်ရှားစေခြင်းလို့ပါဆိုရင်ဒီမှာအယောင်လေးတွေရွေးလိုက်ပါမယ်နောက်ခံအယောင်လေးတွေအဲမတူအောင်ပြောင်းပါမယ်ကိုချိုက်တဲ့အယောင်လေးတွေပြောင်းပါဆိုရင်ဒါလေးကကြတော့နားလေးပါဒီမှာကတူထားတဲ့ okay ဒီကရှေးမယ်ဆိုတော့ဒီရှေးတဲ့ဟာလေးကိုလည်းဒီချဲကထင်ရှားတဲ့အယောင်လေးဖြစ်အောင်နည်းနည်းလေးခတ်ရှေးလေးလှုပ်လိုက်ပြီဟုတ်ပြီအဆလို့ရှိရင်ပြန်ကြည့်မယ်ဒါကတော့ frog 1 2နည်းနည်းလေးအောက်နည်းလေးအပေါ်လေးတင်လိုက်မြင်အောင်1 2 3 4ညာဘက်ဆွဲပြီး5ဆိုရင်ကဲဟုတ်ပြီဆိုတော့ဒီချက်တော့အရင်တော့က costume ကမရှိဘူးခု costume 5ခုပွားလိုက်ပြီပေါ့ဆိုရင်အလုံးကုတ်ကိုပြန်သွားမယ်
ကိုယ်ကိုသွားပြီးတဲ့ခါကျရင်ဒီကျတော့ဒီ costume တစ်မျိုးပြီးတစ်မျိုးပြောင်းချင်တာဖြစ်တဲ့အတွက် looks တဲ့ကနေ next costume ဆိုတာလေးကိုခေါ်လိုက်ပါပြီ။ဆိုရင်ပြောင်းကြည့်လိုက်ပါ။သူဒီ၅မျိုးပြောင်းတာတွေ့ရနိုင်မယ်။ဘာကြောင့်မို့၅မျိုးပြောင်းတယ်လဲ?ရှင်းရှင်းလေးပါ။သူ့မှာ costume ၅မျိုးရှိလို့သူ့မှာ design ၅မျိုးပြောင်းတာဖြစ်ပါတယ်။တကယ်လို့ကိုကဓာတ်ထက်မှတ်ကပြောင်းစေခြင်းနဲ့ဆိုရင် costume မှာအများကြီးထပ်ထည့်ထားလို့ရပါတယ်။ဆိုတော့ဒီချက်ဒီမှာက next costume ။ဒါကိုမပြတ်တဲ့ဆက်ပြောင်းနေစေခြင်းနဲ့ဒီလို criminate ခြင်းမို့ဆိုရင်ဒီချက်တို့က controller ကနေ forever ကိုသုံးလိုက်ပါပြီ။ဆိုရင်ဒီချက်တို့ကဒီမှာက next costume ကို forever ပတ်လိုက်ပြီ။ဘယ်လိုမျိုးပြောင်းလဲသွားလဲဆိုတော့သူ့ရဲ့ဒီ block လေးကိုတစ်ချက်နှိပ်ကြည့်မယ်။ဆိုတော့ကိုယ့်ရဲ့ costume တွေကပြောင်းတော့ပြောင်းတယ်မပြတ်တဲ့ဆက်လည်းပြောင်းတယ်အရန်မြန်နေတယ်ဟိုဒီကျလို့ဒီမှာ stop လုပ်လိုက်မယ်ဆိုတော့အရန်မြန်တာဖြစ်တဲ့အတွက်ကြားထဲမှာအချိန်လေးချပေးဖို့လိုတယ်ဒါကြောင့်မို့ control ထဲမှာ weight ဆိုတာလေးခေါ်လိုက်မယ် next costume ရဲ့အောက်ထဲထဲမှာထည့်လိုက်မယ်တစ်ခေါက်ပြန် run ကြည့်ပါဆိုရင်သူဒီတစ်စကန့်ကြာတဲ့အခါကျရင်နောက် design တစ်မျိုးပြောင်းတာတွေ့ရပါလိမ့်မယ်ဆိုတော့ကိုကတကယ်လို့ဒီဟာလေးကိုကြာနေတယ်လို့ယူဆရင် 0.3 or 0.5 တစ်ချက်ထားလို့ရပါတယ်အဓိကတော့အချိန်လေးကိုချားအချိန်လေးကိုခံလိုက်တဲ့တဘောပါ weight လောက်ခိုင်းတဲ့အတွက်သူ့မှာပြောင်းလဲမှုကိုလည်းထင်ထင်ရှားရှားမြင်ရမှာဖြစ်ပါတယ်ဒါဆင်တော့ 0.3 second ပေါ့နော်ဆိုရင်ဒါလေးတော့ကိုကြိုက်တယ်လို့ထားလို့ရတယ် 0.3 မဟုတ်ဘူး 0.5 လည်းထားလို့ရပါတယ်စမ်းကြည့်ကြမယ် 0.5 ထားလိုက်တဲ့ခါတော့နည်းနည်းလေးနေနေတာတွေ့ရမယ်ဒါက 0.5 ပေါ့ဒါကကို idea ပေါ်မှာမူတည်တယ်ကိုက 0.3 or 0.2 မဲ့တစ်စက္ကန့်တော့တော်တော်ကြာပါတယ်ဆိုတော့ဒီချက်ဒီမှာ 0.3 ထားလိုက်မယ်ဟုတ်ပြီဆိုရင်ဒါလေးပြီးသွားတဲ့ခါကျရင်သူ့ကိုဘယ်အခါမှလုံးမလဲဆို events နဲ့ချိန်မယ်So events မှာ one green flag click ဆိုတာလေးနဲ့ချိန်လိုက်ပါပြီ။အဲ့လိုချိန်လိုက်တဲ့အခါကျရင် two back ကတော့ပြည့်စုံသွားပြီ။ဆိုရင်ဒါလေးကပြည့်စုံသွားပြီဆိုဒီဖားလေးတွေပွားကြမယ်ပေါ့။ဒါလေးတစုံပြည့်စုံအောင်လုပ်ပါလုံးဝမမားစေနဲ့။ဒီ frog ဆိုတဲ့နေရာမှာသူ့မှာဒီ block တုံးလေးရေးလိုက်ပြီးပြန်စမ်းသပ်ကြည့်။စမ်းသပ်ကြည့်ရောလေ okay တယ်ဆိုလို့ရှိ okay မှလှုပ်လဲလှုပ်ရှားမှကျန်တဲ့အဆင့်ကိုဆက်ပြီးတော့လုပ်ပါဒီရဲ့အဆင့်ထိမမှန်သေးဘူးဆိုရင်ဒီအဆင့်ကိုမှန်အောင်အရင်လုပ်ပါလို့ပြောချင်ပါတယ်ဆိုရင်ဒီချက်ဒီမှာ okay သွားပြီဆိုတော့ empty ထားဒီဘက်ကဒါ surprise one ဒါက frog ဒီချက်တော့ကူးကျင်တာကဒီ frog ကိုပွားကျင်တာဖားတွေအများကြီးပွားကျင်တာဖြစ်တဲ့အတွက်ဒီ frog ပေါ်မှာ right click နှိပ်မယ် right click နှိပ်ပြီးရင် duplicate ဟောဆိုရင်ဒါဒီမူလက frog အခုကfrog 2ဖြစ်သွားပါလိမ့်မယ်ဒီ frog 2ကိုကိုလိုချင်တဲ့နေရာလေးကိုချပေးပါဒီတိုင်းပဲ frog 2ပေါ်မှာ right click နှိပ်မယ် duplicate နဲ့ပွားလိုက်မယ်ပြီးရင်ဒီမှာဒီ frog ဆိုတဲ့နေရာလေးမှာချထားပေးဖို့လိုပါတယ်ဒီနားလေးမှာကိုလိုချင်တဲ့နေရာလေးကိုအဆင်ပြေတယ်လို့ချထားပေးပါပြီးရင် right click ပြန်နဲ့ duplicate နဲ့သွားပါမယ်ဆိုရင်ဒီမှာရောက်လာပြီဆိုတော့သူ့ကိုလည်းညီညီညာညာစီပေးကြမယ်ပေါ့ဒါ frog 4 duplicate ဆိုဒီအောက်လေးမှာကြီးကြီးလိုက်မမြင်ရဘူးဆိုဒီအောက်ကိုဆင်းလို့ရပါတယ်ဒါလေးက5ဆိုရင်ဒီကျဲဒီမှာကဘယ်ဘယ်လေးနည်းနည်းလေးတိုးလိုက်ပါမယ် right click နှိပ်မယ် duplicate နဲ့ပွားမယ်ထပ်ရောက်လာတယ်ထပ်ရောက်လာရင်သူ့ကိုနေရာပေးဖို့လိုပါတယ်ဆိုတော့ဒီဘယ်ဘယ်လေးကိုထပ်ပြီးတော့ရွှေ့ကျင်တယ်နည်းနည်းလေးကြက်နေတယ် okay process right click နှိပ်မယ် duplicate နှိပ်မယ်ထပ်ရောက်လာတယ် okay ထပ်ရောက်လာတယ်ဆိုရင်သူ့ကိုနေရာချပေးပါကိုလိုချင်တယ်လို့စီလို့ရပါတယ်နောက်တစ်ခု frog 9 ठी ရအောင်လုပ်ကြမယ်ရောက်လာပြီဆိုတော့ဒီလိုပုံစံလေးစီလိုက်တယ်ပေါ့တကယ်လို့ကိုကအဲ့လိုမလုပ်ချင်ဘူးဒဲပဲရချင်တယ်ဆိုရင်လည်းပြဿနာမရှိနေတဲ့တော့ space ဟွာဖြစ်လိမ့်မယ်ဒီလိုပုံစံညီတို့ညီနေအောင်စီရင်လည်းရပါတယ်ဒါဆိုတော့ညီဒီလိုလေးညီစီရင်လည်းရတယ်ဒါမို့ရင်နည်းနည်းစောင်းခက်စောင်းပုံစံစီရင်လဲရတယ်ဒါကို idea နဲ့ကိုပါကဲဟုတ်ပြီဆိုရင်ဒီချက်ကဒီချက်ရဲ့ဇာတ်ကောင်လေးနဲ့ပတ်သက်ပြီးတော့ဆိုရင်ဒီချက် click တစ်ချက်နှိပ်ကြည့်ကြရမယ်အဲ့မှာသတိထားပါပြောပြမယ်ဒီဘက်မှာတစ်ချက်နှိပ်ပြီးဒီမှာနှိပ်တယ်ဆိုရင်ဒီကောင်နဲ့နှုတ်တယ်မှန်တယ်မှာကြည့်ပါခဏလေးပြောပြမယ်
ဒီအောက်ဘက်က frog မှာနှိပ်ပြီးတော့မှဒီဘက်ကကလစ်ကိုသူ့ရဲ့ဆက်ကောင်မှာရှိတဲ့ဟာကိုပဲနှိပ်တယ်ဆိုရင်ကြံနာတွေမလောက်တာတွေ့ရလိမ့်မယ်ဆိုတော့ဒီခြေတော့အခုဘာလုံးမှာလဲဆိုရင်နှိပ်တဲ့အခါမှာ clean တဲ့အခါမှာဒီအပေါ်မှာရှိတဲ့ clean flag ကိုနှုတ်ပေးပါနှိပ်ပေးပါဗောဆိုရင်အဲ့မှာတော်နေလုံးကတခွက်ချင်းစီကစားထားတဲ့အတွက်အယောင်မတူတာတွေ့ရလိမ့်မယ်။ကဲဆိုပါစို့။ဆိုရင်ဒီဘက်က maybe ဒါက frog 9ဒီ frog 9လေးမှာအတူပြီး okay ဒီနားလေးက frog 7โอเคดูบีတစ်ချက်ပလန်ပလေးကြည့်မယ်အယောင်မတူဘူးဆိုရင်ခဏလေးပါဒီမှာဆိုလို့ရှိရင် Frog 7ကရပြီဒါက Frog 4ဒါတစ်ချက်အယောင်ညှိနေလို့ပါတစ်ခုချင်းစီတကယ်လို့ပေါ့ကိုဖန်ဒီလိုက်တယ်ဇက်ကောင်မှာဒီမှာဆိုလို့ရှိရင် Okay အော်ဒီလိုမျိုးဆိုပို့တည်တာဒါဒီချက်တော်နေတာဆန်းထားလို့ Frog 6နဲ့ Frog 7ကဒီလိုအစိမ်းအောင်မဖြစ်ဘူးဖြစ်နေဒါတခုချင်းစီ play ထားလို့ဒီလိုအောင်ကွဲသွားတာဖြစ်ပါတယ်ဆိုတော့ဒီမှာဒီချက်တစ်ချက် play ကြည့်လိုက်မယ်ဒီအစိမ်းကမူလကနေဖြစ်သွားအောင်ပါရလိုက်ပြီဒီတိုင်းမဲ့ frog 7ကိုလည်းသူတို့နဲ့အယောင်တူအောင်လို့တခုချင်းစီဒီသူ့ရဲ့ block ထဲမှာပဲတီချာ play လိုက်ပါပြီနဲ okay တူသွားပြီဆိုတော့ဒီချက်တခုချင်းစီညှိလိုက်တာပါပြီးရင် green flag ဒါဆိုရင်အယောင်အကုန်တူနေလိမ့်မယ်ပြောချင်တဲ့အဓိပ္ပာယ်ကတခုချင်းစီဒီမှာ frog မှာရွေးပြီးတော့ဒီဘဲဘဲချမ်းမှာရှိကလပ်ပဲနှိပ်ရင်အဲ့ဒီတကောင်ပဲလှုပ်ရှားလာတွေ့ရလိမ့်မယ်အဲ့ဒီခါကျရင်ကိုဖန်ပြီးတဲ့ဇက်ကောင်ကကြတကောင်နဲ့လှုပ်ပြီးကျန်တာမလှုပ်ဘူးလို့ဖြစ်တတ်တယ်ဆိုတော့ဒီချက်တော့ကအဓိကတည်ထားမှာကအပေါ်မှာရှိတဲ့ green flag လေးပါနှိပ်ပေးပါအဲ့ဒါမှအယောင်တူတူလှုပ်ရှားအကုန်လုံးလှုပ်ရှားလာတွေ့ရပါလိမ့်မယ်ဆိုတော့ဒီချက်အတန်လေးထပ်ထည့်ချမယ်အဲ့မှာဟောပေါ်တော့ dance လှုပ်ရှားတဲ့ပုံစံလေးဖြစ်အောင်လို့ဆိုတော့ဒီချက်တော့ပေါ်တတ်မယ်ဒီ surprise 1ရဲ့ဘေးက frog ဆိုတဲ့နေရာမှာရေးမယ်အဲ့ဒါတတိထားပါမမားစိန်နဲ့အကုန်လုံးမှလိုက်ပြီးတော့အတန်ထဲเสียရမလို့ဘူးဒီ surprise တစ်ခုခုမှထဲလိုက်တယ်ဆိုရင်အကုန်လုံးလည်းအတန်ကြားရတယ်ဆိုတော့ဒီခြေတော့ဒီ frog မှာနှိပ်မယ်အတန်ဆိုတော့ထုံးစံအတိုင်းအတန်ဒီစောင်းထဲမှာသွားပါမယ်စောင်းထဲကနေ play sound ကိုယူလိုက်ပါပြီ play sound ကိုယူလိုက်မယ်ပုံမှန်တိုင်းဆိုဒီက pop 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 ဆိုဒီအတန်လေး original ပါလာတယ်ဒီအတန်ကိုမကြိုက်ဘူး okay sounds ကိုသွားမယ် sound ဆဲရမှာ choose a sound ပြီးဒီကြားဒီမှာ dance ကားတာရချင်တာဖြစ်တဲ့အတွက် dance လို့ရွေးလိုက်ပြီး sorry စလုံးပေါင်းပါလို့ဒီ a n dance လို့ရွေးလိုက်တဲ့အခါမှာထုံးစံတိုင်းခင်းအောင်ပုံမှန်တင်လိုက်တယ်အဲ့ရတော့ရွေးပါတခုချင်းစီရွေးသွားပြရပါတယ်တခုချင်းစီကိုကြိုက်တဲ့အထောင်ပြီးတော့ရွေးလို့ရတယ်ဆိုတော့ဒီချဲကဒီအပေါ်အခြေဆုံးဟာလေးရွေးလိုက်မယ်ပြီးရင်သူ့အတန်ကိုထည့်ချင်တာဖြစ်တဲ့အတွက်ကိုကိုသွားပါမယ်ဒီပေါ်ရဲ့နောက်က dance around ဆိုတာလေးကိုရွေးကြည့်ပါပြီးရင်ပြန်ပြီးတော့ဆိုတော့သူ့ကိုပတ်ချင်တာဖြစ်တဲ့အတွက်သူကို control ရဲနဲ့ forever နဲ့ဖန်ပေးမယ်။ပြီးရင်လက်တချင်းကမပြတ်တဲ့ဇက်ဖြစ်နေမှာမလို့ကြားထဲမှာ weight လေးခံပေးလိုက်မယ်ပေါ့။ပြီးရင်စပြီးတော့မှ play ကြည့်လိုက်မယ
ဲ့နဲ့ချိန်လိုက်ပြီးဒီသားမှာကတော့ကိုအားလုံးနဲ့မှလိုက်ခဲ့ရလို့ဒီသားမှာကတော့stop လုပ်မယ် screen အပြစ်တစ်ချက်ကြည့်မယ်ပြီးရင်ပြန်ပြီးတော့ play ပြန်ရမယ်နောက်ကိုဖန်ထားတဲ့ costume တွေအတိုင်းလိုက်ပြီးတော့ပြောင်းတယ်ပြလုံးပြောင်းတယ်ရှာလေးပြောင်းတယ်ပြီးတော့မာဒီမာရဲ့ခြေတွေတစ်ခုတည်းကိုလည်းဆန်းတယ်ဘယ်လက်ဆွဲထုတ်ညာဘယ်ဆွဲထုတ်ပုံစံပြဿနာတွေလည်းပြောင်းတာတွေ့ရပါလိမ့်မယ်ဒီကနေ့ post stop တစ်ချက်ရပ်ပြီးတော့ဒီချက်ခုမလုပ်ချင်တာလဲဆိုရင်ဒီခလျားဇက်ကောင်ဖြစ်တဲ့ fraud 2ပေါ့ဒီမှာတစ်ချက်နှိပ်ကြည့်လိုက်ဒီ fraud 2လေးကိုတဲ့ဒီချက် main ကလေးလေးနဲ့အစားထိုးချင်တယ်တဲ့အဲ့ဆိုဒီ fraud 2လေးကိုနှိပ်ပြီးတော့မှဒီမှာ delete နှိပ်လိုက်ပြီဆိုရင်ဒီခလျမှာနေရာလွတ်သွားပြီဒီနေရာမှာတဲ့ဒီ main ကလေးလေးကနေတာလေးကိုထည့်ချင်တာဖြစ်တဲ့အတွက်အဲ့ဒီ main ကလေးလေးကိုခေါ်ထည့်လိုက်ပါပြီ surprise အသက်ခေါ်ထည့်တာအဲ့ဒီ surprise ကိုကြတော့နည်းနည်းဖားရင်လည်းဆိုင် site သေးနေလို့ဒီချက်နည်းနည်းလေးပြောင်းကြည့်လိုက်အတော်တော်ကြီးသွားပြီဆိုတော့ maybe 150လောက်ထားကြည့်မယ် okay နည်းနည်းကြီးနေတယ်လို့ယူဆရင်လည်း130ပေါ့ကိုစိတ်တိုင်းကြနည်းနည်းပြောင်းကြည့်ပါချိန်ကြည့်ပါဆိုရင်သူ့မှာ costume နေပါသလားဒီကျေတို့ပြန်ဆက်ဆေးကြည့်မယ် costume ကိုသွားတဲ့အခါမှာဒီမှာ costume က 1A ဘာကြော 12 မို့ AB ပေါ့ဒါက A design ဒါက B designဒါက C design ဒါက D design အစိမ်းမှာ၄မျိုးတွေ့ရပါလိမ့်မယ်ဆိုတော့ဒီချက်တော့ဒါနဲ့ပတ်သက်ပြီးထပ်ပြီးတော့ပြောင်းစရာမလိုပါဘူးဆိုရင်ဒါလေးက A design တကယ်လို့များ B design ကိုကိုက color လေးအင်ကြီး color လေးချိန်ကျင်တယ်ဆိုတော့ချိန်လို့ရပါတယ်ဒီချက်ချိန်ကြည့်လိုက်မယ်ဆိုရင်ဒါလေးက B design C design မှာလည်းမတူတဲ့ဟာလေးချိန်လို့ရပါတယ်ကိုကြိုက်တဲ့ဟာကိုအရင်ချိန်ပါဆိုဒီချက်ကဒီနေရာမှာဒီကာလာလေးကိုဝယ်ယူပြီးတော့မှချိန်လို့ရပါတယ် okay တို့နဲ့အရင်တူသွားအောင်ချိန်လိုက်ပြီဒါလေးကအပြားဒါလေးကအဝါအဝါဒီချက်ခတ်ဝါဝါလေးတစ်ချက်ချလိုက်အောင်မယ် okay ဆိုဒီချက်စမ်းကြည့်ကြမယ်ဆိုတော့သူ့ကိုလည်းပဲဒီချဲတော့ကုန်တင်ရေးရမယ်ကုန်တင်ရေးမယ် okay อ่ะဆိုရင်ဒီချဲဒီထားမှာကဒီမိန်ကလေးရဲ့ကုတ်ဆိုရင်မိန်ကလေးရဲ့ကုတ်ကအောက်ဆုံးမှာရှိမယ်အောက်မှာတစ်ချက်ဆင်းကြည့်လိုက်ပါဒီနေရာမှာတစ်ချက်ရှိလိုက်မယ်တတိထားသူ့ကိုရေးမယ်ဆိုရင်ဒီမှာတစ်ချက်နှိပ်ကြည့်လိုက်ဟုတ်မဟုတ်ဆိုရင်သူ့ကိုလည်း costume ပြောင်းချင်တာဖြစ်တဲ့အတွက် next costume သူ့ကိုလည်း forever ပြောင်းချင်တယ်ဆိုတော့ forever အချိန်လေးခံကျင်ပါတယ် okay weight ခံပေးမယ်ဆိုတော့သူ့ကိုလည်းဒီချဲဘယ်လောက် weight ခံကျင်လဲ 0.3 or 0. ပေါ့နော်ဒီမှာတစ်ချက်ကြည့်ကြည့်လိုက်မယ် fraud တွေတော့ဘယ်လောက်ခံထားလဲဆိုရင် 0.3 okay အဲ့ဆိုဒီချဲတို့ဒီ main ကလေးလေးကိုလည်းဒီချဲတို့က 0.3 တစ်ချက်ကြည့်ကြည့်မယ်ဒီလိုပုံစံလေးလှုပ်ရှားနေတာတွေ့ရပါလိမ့်မယ်သူ့ကိုလည်းပဲ stop လုပ်မယ်သူ့ကိုလည်းပဲ events တွေမှာဒီဖားတွေနဲ့အတူတူလှုပ်ရှားစေချင်တာဖြစ်တဲ့အတွက် one click နဲ့ချိန်လိုက်မယ်အဲ့မှာခဏလေးပါဒီချက်ဒီအပြာရောင်ကြီးအစားအစိမ်းရောင်လေးတစ်ချက်ပြောင်းကျင်လို့ပါ okay ဆိုရင်စကြည့်ကြမယ်ခဏလေးသူ့ပဲတိကျကြည့်ကျင်လို့ပါ okay ပြီးရင်သူ့ကိုလည်းပဲ click နဲ့ချိန်လိုက်ပြီဆိုရင်ဒီချက်တော့ပြန်ကြည့်ကြည့်လိုက်ရှိသမျှဒီဖားလေးကိုလည်း click နဲ့ချိန်ထားတယ်ဒီ main ကလေးကိုလည်း click နဲ့ချိန်ထားတယ်ဖြစ်တဲ့အတွက်ဒီချက်ဒီအပေါ်မှာရှိတဲ့ green flag ဆိုတဲ့နေရာမှာ go ထိတ်လိုက်ပါဆိုရင်ဒီလိုက်ပြီးတော့ဒီကောင်ကိုလည်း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 ဒီကောင channel name subscribe ပြည့်ပေါ့
ဒီနေ့ရဲ့ဒေး7အတွက်ကအဓိကမျှဝေပေးသွားတာကတော့ costume မရှိခဲ့ဘူးဆိုလို့ရှိရင် costume တွေကိုကိုယ်စိတ်တိုင်းကြာဖန်တီးခဲ့တယ်ဆိုတာလေးကိုအဓိကမျှဝေခဲ့ပါတယ်ပြီးတဲ့အခါကျရင်အဲ့ဒီ costume တွေကိုကိုလိုတလို့ဒီအညီအများဖြစ်အောင်လိုက်ပြီးတော့လည်းပွားလို့ရပါတယ်ရှိပြီးသား costume ကို edit လုပ်လို့ရပါတယ်ဒီ main ကလေးမှာဆိုရင်တော့ဒီ costume တွေပါလာပြီးသားဖြစ်ပါတယ်ဒီ costume တွေကို color တွေမှာအင်ဂျီအယောင်ဒီဇိုင်းတွေဒီချက်ချင်းလိုက်ပါတယ်ပြီးတော့လှုပ်ရှားမှုတွေလည်းအမှန်တကယ်ကပြောင်းလို့ရတယ်ထပ်ထည့်လို့ရတယ်ဆိုတော့ဒီ7ရဲ့အဓိကကတော့ costume တွေ creation ကိုယ်တိုင်ဖန်တီးခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဆိုရင်ဒီလက်ရှိ file လေးကိုတင်လိုက်ကြမယ် file ထဲကနေ save to your computer နဲ့တင်ပေးပါတင်တဲ့အခါမှာ meaningful အဓိပ္ပာယ်ရှိအောင်တင်ပေးပါဆိုဒီချိန်ဒီမှာ day 7အနေနဲ့တင်လိုက်ပါပြီ day 7 ရဲ့1ဆိုပြီးမှတင်လိုက်ပါမယ်ပြီးရင်ဒီထဲပို့သွားမယ်ဒီထဲမှာကိုယ့်ရဲ့လမ်းကြောင်းတဲကိုကိုတင်ပေးပါဆိုဒီနေရာမှာဒီချက် day 7 1ဆိုပြီးမှတင်လိုက်ပါပြီ save တင်လားမတင်လားဒီချိန်ဒီမှာ day 7 1လို့ဝင်သွားပါပြီဆိုတော့ဒါနဲ့ပတ်သက်ပြီးဒါလေးကိုဒီဟာလေးကိုလည်းထပ်ပြီးတော့တစ်ခေါက်လုပ်ပေးပါဒါထက်ဒါနဲ့ခက်ဆင်ဆင်ကိုယ့်ရဲ့ own creation လည်းကိုယ်တိုင်ဖန်တီးပေးပါဥပမာ file ကနေ new ပေါ့နော်အသက်ဖန်တီးလိုက်မယ်ဆိုရင် new ခေါ်မယ်ခေါ်ပြီးရင်သူ့ရဲ့ surprise လေးကိုပိတ်မယ်ပြီးတဲ့အခါမှာဒီမှာရှိပါတယ် anime တွေမှာဒီမှာတစ်ချက်ပေါ့နော်ဒီမှာ dark ဆိုတာလည်းရှိတယ်ဒီမှာ dark ဆိုတာလည်းသူဒီလှုပ်ရှားမှုမပါဘူး costume မှာတစ်ချက်သွားကြည့်ဆိုဒီနေရာမှာဒီ dark ကိုလည်းဒီချေတို့ကအယောင်တွေပါတွေချိန်လို့ရပါတယ်ဒီ dark နဲ့ပတ်သက်ပြီးနောက်တစ်ချက်ဒီမှာပြောချင်တာကဒီ dark လေးကိုတဲ့ဒီမှာလေးကြည့်လိုက်ပါ flat horizon နဲ့ flat particle အဓိကကဘယ်ဘက်လဲလိုက်ညာဘက်လဲလိုက်ဆိုကနေတဲ့ပုံစံလေးနဲ့ဖန်တီးလို့ရပါဒါပဲညာဒါအပေါ်အောက်ဂျွန်းထိုးမယ် okay ဒါအပေါ်အောက်ဒါပဲညာဆိုတော့ဒီဘဲလေးတွေနဲ့ပတ်သက်ပြီးတော့မှလည်းဒီမှာအယောင်လေးတွေပြောင်းမယ်ဒီဇိုင်းလေးတွေပြောင်းမယ်ဒီမှာကြည့်ကြည့်ပါတစ်ခုချင်းစီတစ်ပိုင်းချင်းစီသူ့ဒီလှုပ်ရှားထားတာတွေ့ရလိမ့်မယ်ဒါလေးဆိုရင်ဒီမှာပါအယောင်လေးတွေပြောင်းလို့ရပါတယ်လှုပ်ရှားမှုလေးတွေထည့်ပါ costume တွေကိုယ်စိတ်တိုင်းကြပြောင်းပြီးတဲ့အခါမှာဒီချဲဖန်တီးတယ်လို့ဖန်တီးကြည့်ပါလို့တိုက်တွန်းချင်ပါတယ်ဒါလေးကတော့အင်စာပေးတာပါ homework အနေနဲ့ကိုယ်တိုင်ဖန်တီးပေးပါတော်ဒီချဲရဲ့ day 7 program ကတော့ဒီမှာပဲလက်စတက်လိုက်ပါပြီတကယ်လို့ဒီ coding for all student နဲ့ပတ်သက်တာဖြစ်ဖြစ်ဒီချဲကိုပြန်ဆက်တွေ့ခြင်းနဲ့ဆိုရင်တော့ဒီချဲတို့ရဲ့ Sensor Training Center Facebook မှာလည်း Messenger နေလာပြီးဆက်သွယ်လို့ရတယ်လို့ Sensor Training Center @gmail.com ကနေလည်း email နဲ့လာပြီးတော့ဆက်သွယ်လို့ရပါတယ် Thanks for watching. See you next video.